ဒီကနေ့ပြည်သက်တွေအတွက်တက်ဆက်ပေးချင်တာကတော့ဂျပန်မယောင်လာရဲ့ဖိတ်ကြားချက်ရကုလသမဂ္ဂအတွင်းမှုချုပ်ဟောင်းဘန်ကီမွန်နေပြီးတော့ရောက်ရှိဆိုရတဲ့စစ်ကောင်စီတကြားစီကားရေးမိမျိုးဗဟုမန်တက်ဆောက်လုပ်သူဦးဆောင်သူနဲ့ဒုတိယဇနီးနဲ့မိတ်ဆွေတို့ရဲ့ကားပေါ်မှာဘုံပေါက်ကွဲပြီးတော့တေဆုံးဆိုရတဲ့ပကိုးရုံမှာစစ်ကောင်စီရဲ့နံကိုချပြတ်တက်ခိုက်ပူကြီးတူပါဝင်သုံးတေဆုံးဆိုရဲတရင်ကြောင်းရာတွေကိုတက်ဆက်ပေးခြင်းပါတယ်ရှင်ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ပြုလုပ်ပေးခဲ့ပါဦးရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်သတင်းကြောင်းရာလေးကိုစတင်လိုက်ရအောင်။ဂျပန်မယောက်လိုက်ဖိတ်ကြားချက်ရကုလသမဂ္ဂအတွင်းမှုချုပ်ဟောင်းဘန်ကီမွန်ကအနေပြီးတော့ယနေ့ညနေပိုင်းမှာဆက်ရောက်လာကြောင်းသိရပါဗျ။ The Elder အဖွဲ့ရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်ဥက္ကဋ္ဌကုလသမဂ္ဂအတွင်းမှုချုပ်ဟောင်းလည်းဖြစ်တဲ့တောင်ကိုရီးယားနိုင်ငံသားဝန်ကြီးဟောင်းဖြစ်သူဘန်ကီမွန်နဲ့အဖွဲ့ဝင်၅ဦးကစစ်ကောင်စီဖိတ်ကြားချက်ရအထူးစစ်လုံငါလျင်နဲ့နေပြည်တော်တို့ယနေ့ညနေပိုင်းမှာရောက်ရှိလာတာဖြစ်ကြောင်းသိရပါဗျ။ကုလသမဂ္ဂအတွင်းမှုချုပ်ဟောင်းဘန်ကီမွန်ကဧပြီလ24ရက်နေ့ညနေပိုင်းမှာမြန်မာနိုင်ငံကနေပြန်လည်ထွက်ခွာမှာဖြစ်ကြောင်းသိရပါဗျ။ကုလသမဂ္ဂအတွင်းမှုချုပ်ဟောင်းဘန်ကီမွန်ကမြန်မာနိုင်ငံတနင်္ဂနွေလုံးပြည်ကပ်ရဲဆေးရေးစာချုပ် NCA နဲ့ငင်းကျဲရေးဆိုင်ရာအခမ်းအနားတွေမှာတက်တည်ပြနဲ့ပါဝင်တက်ရောက်ခဲ့တဲ့သူလည်းဖြစ်ပါဗျ။နောက်ထပ်တက်ဆက်ပေးချင်တာကတော့စစ်ကောင်စီရဲ့တကြားစီကားရေးမိမျိုးဗဟုမန်တက်ဆောက်လုံးမှုအတွက်ကိုဦးဆောင်သူရဲ့ဒုတိယဇနီးနဲ့မိတ်ဆွေတို့ကားပေါ်မှာပဲပုံပေါက်ကွဲပြီးတိဆုံးဆိုတဲ့တဲ့ငို့တက်ဆက်ပေးချင်ပါတယ်။ကျန်းမာရေးတိုင်းမိမျိုးဗဟုမန်တက်ဆောက်လို့ရမှာဦးဆောင်ပါဝင်ခဲ့တဲ့ဦးစောချက်ရဲ့ဒုတိယဇနီးနဲ့မိတ်ဆွေတို့ကားပေါ်မှာပုံပေါက်ကွဲမှုဖြစ်ပွားပြီးတော့နှစ်ဦးလုံးတိဆုံးခဲ့ကြောင်းဒေသပြည်သူတွေကပြောပါတယ်။ဧပြီလ23ရက်နေ့ညနေ 4:30 မိနစ်မှာမိမျိုးကံဖြားလမ်းမကြီးဦးမြလီပန်းချက်အနီးမိမျိုးဗဟုမန်တက်ဆောက်လို့ရနေရမှာဦးဆောင်ပါဝင်ခဲ့တဲ့ဦးစောချက်ရဲ့ဒုတိယဇနီးတို့ကောင်းမောင်းလာစဲကားပေါ်မှာပုံပေါက်ကွဲမှုဖြစ်ပွားပြီးတော့နှစ်ဦးပွဲစင်ပြီးတိဆုံးခဲ့ကြောင်းသိရပါဗျ။အခုတိသွားတဲ့လင်မယားကမိမျိုးဗဟုမန်တက်မှာဆောက်လုပ်ခဲ့တဲ့သူတွေစစ်ခွေဘောမော်တွေလို့ပြောရဲသူတို့ပါဆက်ပုံနဲ့တက်ခိုက်တာဘယ်လိုလဲတော့မသိဘူး။တိကြတာကတော့အဲ့ဒီကားရဲ့ပေါက်ကွဲမှုဖြစ်ပြီးနှစ်ဦးလုံးပွဲစင်ပြီးတိဆုံးတယ်လို့ပြောပါဗျ။လက်ရှိမှာစစ်တပ်ကမိမျိုးကိုပိတ်ဆို့စစ်ဆေးတဲ့အပြင်စုံစမ်းစစ်ဆေးမှုတွေကိုပြုလုပ်နေကြောင်းကိုလည်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ပဲခူးရုံမှာအတွင်းမှာစစ်ကောင်စီရင်နှန်းကိုကြားပြတ်တက်ခိုင်းမှုပူကြီးတူပါဝဲ၃ဦးသေဆုံးပုံမှုတူလည်းပြန်ထန်တရားရရှိဆိုတဲ့တဲ့ရင်ကိုတက်ဆက်ပေးကြပါရစေ။ပဲခူးတိုင်းပေါင်းတယ်မျိုးနဲ့ပဲခူးရုံမှာအတွင်စစ်ကောင်စီရင်နှန်းကိုတာကန်ပီဒီအက်ပူပေါင်းတပ်ဖွဲ့ကကြားပြတ်တက်ခိုက်ရာစစ်ကောင်စီဘက်ကပူကြီးတူပါဝင်သုံးသိဆုံးပုံမှုတူလည်းအပြန်ထန်တရားရရှိခဲ့ကြောင်းပဲခူးရီဂျင် PDF ကပြောပါရစေ။ပေါင်းတယ်မျိုးနဲ့တစ်ပုတ်ကြီးရောအုပ်စုတစ်ပုတ်တော်ဝတိုင်းအထိုင်စခန်းပေါခေါင်းမျိုးကိုပြန်လာတဲ့စစ်ကောင်စီရင်နှန်းကိုဧပြီလ22ရက်နေ့ညနေ 4:15 မိနစ်မယိုးစွန်းရွာဒုနယ်ရွာကမှပေါင်းတယ်မျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF နဲ့ပြည်ခရိုင် PDF တရင်3631တက်ခွဲ3တက်ခွဲ4တက်ခွဲ5တက်ခွဲ1တို့ကကြားဖြတ်တက်ခိုက်ခဲ့တာဖြစ်ကြောင်းကိုသိရပါတယ်။ထို့သူကြားဖြတ်တက်ခိုက်ရမှာလဲရှေ့ဆုံးမတော်ရင်ကပြည်သူတွေမှာပေါဝင်လာတဲ့အတွက်လုပ်ပေးခဲ့ပြီးတော့၎င်းတို့ကကပ်ပါလာတဲ့ပုံမှုပါဝင်တဲ့ကားနဲ့ဆိုင်ကနှစ်စီးလဲပြစ်ခတ်တက်ခိုက်ရာမှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပုံမှု2ဦးပါဝင်3ဦးပြင်းထန်တရားရရှိကြောင်းကိုလည်းသိရပါဗျ။စစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပြစ်ခတ်တဲ့အတွက်မိနစ်20ခန့်တိုက်ပွဲဖြစ်ပွားပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ရဲဘော်2ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတပ်ပွဲဖြစ်ပွားနေရကိုအင်အား20ခန့်ရှိတဲ့စစ်ကောင်စီတပ်သားတွေစစ်ကူရောက်လာပြီးတော်လှန်တပ်ဖွဲ့တွေပြန်လည်ဆုတ်ခွာခဲ့ကြောင်းကိုလည်းသိရပါဗျ။နောက်ထပ်တင်ဆက်ပေးချင်တာကတော့ရွေးကောက်ပွဲကော်မရှင်ထူးညွန့်ချုပ်ပြစ်ခတ်ရလို့တင်ဆောင်ပြီးနောက်ရွေးကောက်ပွဲကော်မရှင်တောင်းရှိသူတွေစာရွက်နေပြီးတော့လုံခြုံရေးတောင်းဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးချင်ပါတယ်။ရန်ကုန်မှာမနေ့ကမော်လယ်ပိုင်းပြစ်ခတ်ခံရပြီးတင်ဆောင်သူရွေးကောက်ပွဲကော်မရှင်ဒုတိယညွှန်ကြားမှုချုပ်ဒုတိယပုံမှုကြီးငယ်စမ်းချသူကတော့လက်ရှိမှာရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌရဲ့တပည့်အရင်းလူယုံဖြစ်တယ်လို့သိရပါတယ်။လက်ရှိရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌက2010ပြည့်နှစ်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌအဖြစ်နဲ့အနာရှိဟောင်းတန်းရွှေကတာဝန်ပေးမှုနဲ့တာဝန်ထမ်းဆောင်နေခြင်း၎င်းရဲ့တပည့်အရှင်ဖြစ်သူဒုတိယပုံမှုကြီးစိုင်းကျော်သူကိုလည်းကော်မရှင်တွင်ညွှန်ကြားရေးမှူးရာသူနဲ့ခေါ်ယူခဲ့ပြီးတော့စစ်တပ်ကသူအကြောင်းဆင်ပြေနာဥပဒေဘွဲတွေထပ်မံရရှိတဲ့အတွက်သိန်းစုကစိုင်းကျော်သူကိုရွှေကောက်ပွဲဆိုင်ရာဥပဒေစည်းကမ်းစည်းမျဉ်းတွေနဲ့တုံ့တက်ရေးဆွဲခြင်းနဲ့ပတ်သက်ပြီးတရားတောင်းပေးရခဲ့ပါတယ်။ NLD အစိုးရအနာယူခဲ့တဲ့2015ခုနှစ်ကနေ2020ပြည့်နှစ်အထိပြည်ထောင်စုရွေးကောက်ပွဲကော်မရှင်ညွှန်ကြားမှုတာဝန်ထမ်းဆောင်နေတဲ့စိုင်းကျော်သူကနေရာမရဘဲနဲ့ချောင်းထိုးခံထားပြီး2021ခုနှစ်အကြမ်းဖက်မယောင်လိုင်ကအာဏာသိမ်းယူပြီးနောက်ရခိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဟောင်းကိုပင်
ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌအဖြစ်နဲ့တာဝန်ခံပေးရခဲ့ရာဥက္ကဋ္ဌအဖြစ်ဒုတိယအကြိမ်ရှာလူပြန်လည်ရရှိစေမှာတော့တပည့်ရင်းလူယုံညွှန်ကြားမှုစမ်းကြောသူကိုရှာလူတို့ဒုတိယညွှန်ကြားဖြစ်နဲ့ခန့်တဲ့အပြင်ရွေးကောက်ပွဲဆိုင်ရာဥပဒေနဲ့စည်းမျဉ်းစည်းကမ်းတွေကိုလည်းရေးဆွဲသတ်မှတ်တာတာဝန်ဓာတွေကိုလည်းပေးရခဲ့ပါတယ်သမရဦးဝင်းမြေနိုင်ငံတော်ရဲ့တိုင်မခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်တို့ကိုရွှေကောက်ပွဲမလျော့ဩစာသုံးဆွဲမှုနဲ့အမှုဖွင့်တရားဆွဲဆိုရမှာလေဒုတိယညွှန်ချုပ်ဆိုင်းကျော်သူကအထူးကအခမ်းကဏ္ဍကနေပါဝင်ပြီးတရားလိုပြတတ်တဲ့အဖြစ်နဲ့ထွက်ဆိုခဲ့ပါတယ်။ပြောင်စွေကောက်ပွဲကော်မရှင်ညွှန်ကြားမှုဦးအောင်မျိုးလင်ကတော့တရားလိုပြုလုပ်ကသမရဦးဝင်းမြေနိုင်ငံတော်တိုင်မခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်2020ရွေးကောက်ပွဲမလျော့ဩစာသုံး၍လှမ်းမိုးမှုတွေပုံမှန်130ကန်းနဲ့တရားဆွဲဆိုရမှာ2022မတ်လ4ရက်နေ့ရုံးချိန်မှာညကြားရေးမှုချုပ်ဆိုင်းကျော်သူကတရားရုံးမှာတရားလိုပြတတ်တဲ့အဖြစ်နဲ့ထွက်ဆိုခဲ့ပါတယ်။ NLD ပါတီနဲ့အစိုးရအဖွဲ့တောင်းရှိတဲ့သူတွေကိုစစ်ကောင်စီကရွေးကောက်ပွဲမလျော့ဩစာသုံးလှမ်းမိုးမှုတွေပုံမှန်130ကန်းနဲ့မတရားဆွဲခဲ့ရမှာနိုင်ငံတော်လုံးကရွေးကောက်ပွဲကော်မရှင်တောင်းရှိတဲ့သူတွေကပုံစံမျိုးမျိုးနဲ့အမှုမှာပါဝင်ခဲ့ကြပြီးဒုတိယညချုပ်ဆိုင်းကျော်သူအသက်ခံလာရခြင်းနေပြည်တော်နဲ့ပြည်내တိုင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌတောင်းရှိတဲ့သူတွေအကြီးကျယ်ထိလိုက်တော်လုပ်ခဲ့ကြောင်းသိရပါတယ်။ပြစ်ခတ်ခံရပြီးသေဆုံးတဲ့သူဒုတိယညွှန်ကြားမှုချုပ်ဒုတိယဗိုလ်မှူးကြီးအငိမ့်စားစမ်းကျော်သူမှာသာသမီနှစ်ဦးကျင်းရင်ခဲ့ပြီးစနီးဖြစ်သူဟာဆရာဝန်ဖြစ်တယ်လို့လည်းသိရပါဗျ။နောက်ထပ်တင်ဆက်ပေးခြင်းနဲ့တရင်ကြောင်းရကတော့ကြောက်ကြီးမြို့နယ်မှာတိုက်ပွဲပြင်းထန်ပြီးဒုတိယမှုသေဆုံးလို့စစ်ကောင်စီကလေးရနဲ့လျှောက်ပြစ်ခတ်မှုတွေပြုလုပ်ဆိုတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်။ဘကူတိုင်းကြောက်ကြီးမြို့နယ်ညောင်ကုန်းကျေးရွာအနီးစစ်ကောင်စီစခန်းချရာနေရာ3ခုကို KNL PDF ပူးပေါင်းတပ်ဖွဲ့ကဧပြီလ22ရက်နေ့မနက်3နာရီဝင်းကျင်အချိန်မှာလာရောက်တိုက်ခတ်ပြီးစစ်ကောင်စီကလေးချောင်းပစ်ကူလာခဲ့ကြောင်းသိရပါဗျ။ကြောက်ကြီးမြို့နယ်ညောင်ကုန်းရွာညောင်ကုန်းရွာဖုန်ကြီးကျောင်းညောင်ကုန်းလမ်းတရမှာရှိတဲ့အင်အား50ဝင်းကျင်စစ်ကောင်စီစခန်းကိုတပြိုင်တည်းထဲဝင်ရောက်တိုက်ခတ်ပြီးတိုက်ပွဲကြချိန်2နာရီကျော်ကြာဒုတရဲမှုအပါအဝင်သေဆုံးထိခိုက်သူစုစုပေါင်းက20ဦးရှိကြောင်းကိုလည်းသိရပါဗျ။ရွာထဲမှာရောတရားရောစခန်းရောဖြန့်ထားတာစစ်ကောင်စီကရန်သူဒုတိယတရဲမှုအပါအဝင်အသေးပြောက်များတဲ့ရွာသားတွေစီကကြားရတဲ့တင်မပြူဝသေးဘူးလက်နက်မျိုးဆောင်ကိုဆက်လက်ဝင်းကျင်ရရလို့သိရတယ်။စာဆုံးထွက်ပြေးပြီးတော့လေရင်ပစ်ကိုတောင်းလို့ဖြစ်ပါတယ်လို့အသက်30ဝန်းကျင်ဒေါ်လန်ရဲဘော်2ကပြောပါရတယ်။တိုက်ပွဲတွင် PDF ရဲဘော်2ဦးသေဆုံးခဲ့ပြီး KNL ရဲဘော်2ဦးမစွန့်တင်အားရှိခဲ့ပါတယ်။စစ်ကောင်စီကအထင်အနိုင်မှုတွေကြောင့်မနက်9နာရီဝန်းကျင်မှာ Jet Fighter တစ်စီးနဲ့လေကြောင်းတိုက်ခတ်မှုတွေကိုပြုလုပ်ပြီး MI-35 ရဲရဲနှစ်စီးနဲ့မိနစ်30နီးပါးလျောက်ပစ်ခတ်ခဲ့ပါရတယ်။ကြောက်ကြီးမြို့နယ်မှာလည်းစစ်ကောင်စီလက်အောက်ခံတောကထာစခန်းကလက်နက်ကြီးတွေနဲ့ရှမ်းတမ်းပစ်ခတ်မှုတွေကိုပြုလုပ်ပြီးဧပြီလ17ရက်နေ့ကလည်းမပီကြီးရွာတွင်ကြောက်ပေါက်ွဲတဲ့နေရင်တလုံးပျက်စီးပြီးဒေသခံ200ကျော်လည်းထွက်ပြေးတင်းရှောင်နေကြကြောင်းသိရပါဗျ။ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းအကတော့ဒီလောက်ပါပဲ။နောက်ဆက်အပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်။ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။